Hello မင်္ဂလာပါကျွန်တော်တို့ strategy တစ်ခုကနေကြိုးဆိုပါရစေဒီနေ့ trading system ရှာဖို့တော့ RSI ကိုသုံးမဲ့ကျွန်တော်တို့ဒီ double RSI strategy တစ်ခုပေါ့နော်ဆိုတော့ဒါလေးလည်းကျွန်တော်စမ်းကြည့်ရမစိုးဘူးမဆိုတော့ backtest လေးလုပ်ပြီးတော့သုံးလို့ရဖို့အတွက်ကိုကျွန်တော်ပြန်လည်မျှဝေပေးတာဖြစ်ပါတယ်အဲ့တော့ဒီအကြောင်းလေးမပြောခင်ပါကျွန်တော်နဲ့ Exness နဲ့ပေါင်းပြီးတော့လုပ်ထားတဲ့ seminar လေးတစ်ခု31ရက်နေ့ကျရင်ရှိပါတယ်ဆိုတော့အဲ့ seminar လေးကိုကျွန်တော်အောက်မှာကျွန်တော် link လေးပေးထားတယ်ဆိုတော့ပါဝင်မှုအတွက်ကိုကျွန်တော် Exness account ဖွင့်ထားဖို့လိုမယ် KYC အောင်ထားဖို့လိုမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ form လေးဖြည့်ထားဖို့လိုမယ်ပေါ့နော်ဆိုတော့ form ဖြည့်ထားတဲ့လူတွေကိုကျွန်တော်တို့ဒီဖြည့်ထားတဲ့ Telegram နဲ့ email ကနေကျွန်တော်တို့ contact လုပ်ပေးမှာပေါ့နော်ဆိုတော့အဲ့လေးလုပ်ထားပြီးတော့ပါဝင်ပေးပါအဲ့တော့ကျွန်တော်တို့ free zone seminar လေးမှာကျွန်တော်တို့အဓိကဘာတွေပြောမလဲဆိုလို့ရှိရင် Exness နဲ့ကျွန်တော်တို့ပတ်စံဘယ်လိုရှာမလဲပြီးရင် trading strategy အသစ်တစ်ခုကျွန်တော်သင်ပေးမယ်ပြီးရင်အဲ့ပွဲအတွက်တီးတဲ့လာတဲ့လူတွေအတွက်ကိုလည်းတီးတဲ့အစီအစဉ်တွေရှိသေးတယ်ဆိုတော့ပါဝင်ပေးဖို့ကျွန်တော်တို့တိုက်တွန်းပေးရစီနော်အောက်မှာ link လေးရှိပါတယ်အကောင့်လေးဖွင့်ပါပြီးရင် form လေးဖြည့်ပေးပါနော်ဆိုတော့ကျွန်တော်တိတ်မကြခင် form ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့နော်ဟို share ကလည်းနေနေပြီဆိုတော့ okay အဲ့တော့ကျွန်တော်တို့ဒီဗီဒီယိုမှာတော့ကျွန်တော် RSI ကိုသုံးပြီးတော့မှ trade တဲ့ system တစ်ခုကိုကျွန်တော်ပြပါမယ် double RSI ဆိုတော့ RSI ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် RSI ကိုရနိုင်လို့ရှိရင် relative strength index ဆိုတဲ့ indicator ဖြစ်ပါတယ် RSI ကသူကတော်တော်လေးကောင်းတယ်ကျွန်တော်အဓိကကတော့ကျွန်တော် training market တွေမှာတော်တော်ကောင်းတယ်ပေါ့နော်တော်တော်ကောင်းတယ်ဆိုတော့ကျွန်တော်တို့အခုဒီအောက်က indicator ပေါ့ RSI indicator ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒါ RSI ကိုကျွန်တော်အပေါ်ကိုနည်းနည်းလေး share လိုက်မယ်မြင်ရအောင်နော်ဒီ indicator လေးကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့မှာcomponents တွေပါတယ်အလဲကဒီကျွန်တော်တို့90ဆိုတဲ့ line ရှိတယ်ဒါ90ကဒါမျှကြည့်ပေါ့နော်အလဲ line ပေါ့ပြီးရင်ဒီအပေါ်မှာ80 line ရှိမယ်အောက်မှာ30 line ရှိမယ်80 line နဲ့30 line ကအပေါ်က80 line ကကျွန်တော်တို့ဒီ above ပေါ့နော်အောက်က30ကဘယ်လိုအဲ့ above ကိုကျော်သွားရင်ဒါကျွန်တော်တို့overbought ဖြစ်သွားပြီပေါ့ overbought ဖြစ်သွားပြီဆိုတာကဒါကျွန်တော်တို့မကြခင် price ဒီဝယ်တာများနေဖြစ်တယ်ပြန်ရောင်းရတော့မယ်လို့ယူဆတယ်เนาะအဲ့တော့ဒီ80 line ကိုကျော်ပြီးသွားလို့ရှိရင်ဒါအောက်ကိုပြန်ပြီးတော့ဆင်းတယ်အဲ့လိုပဲဒီ oversold ဖြစ်သွားပြီအောက်ကိုကျသွားပြီဆို oversold ဖြစ်သွားပြီလို့ခေါ်တာ oversold ဖြစ်သွားပြီဆိုလို့ရှိရင်ဒါရောင်းတာများသွားပြန်ဝယ်ရတော့မယ်ဆိုတော့ဝယ်လိုက်တော့တက်သွားမယ်အဲ့တော့အောက်ကနေဝယ်ဖို့ကျွန်တော် signal ပြတာပေါ့နော်ဆိုတော့ဒါကကျွန်တော်တို့အဲ့လို reversal ကိုခံမှန်းလို့ရတယ် RSI ကအဓိကဘယ် line လဲဆိုလို့ချင်းဒီခရမ်းရောင် line ပေါ့ဒါ RSI line ပေါ့နော်ပြီးရင်ဒီအလယ်မှာရှိတဲ့ RSI base MA ဆိုတဲ့ moving average တစ်ခုရှိရယ်ဆိုတော့ဘယ်လိုတချို့တွေထွေးကြလဲဆိုလို့ရှိရင်ဒီလိုအောက်မှာလည်းဖြစ်မယ်ပြီးရင်ဒီလို RSI ကလည်းဒီလိုမျိုးဟို cross မယ်ဒါမျိုးဆိုရင်ဝယ်ဒါမျိုးကျွန်တော်တို့ trade ကြတယ်ဒါပေမဲ့ RSI ကသူ့တစ်ခုတည်းကိုအဲ့လိုမျိုး trade လို့မရဘူး signal မဟုတ်ဘူးကျွန်တော်ဥပမာပြပြမယ်နော်ဒီမှာကြည့်ရင်ဒီမှာ oversold ဖြစ်သွားပြီလို့ဒါပြောတာ price ကြီးအပေါ်ပြန်မတက်ဘူးနော်ဒီမှာကျွန်တော်ဘေးတိုက်ကြီးသွားတယ်ဒီမှာဝယ်လိုက်မိရဆိုလို့ရှိရင်အောက်မှာဒီမှာသူ့အောက်ကိုတော့ထပ်ဆင်လိုက်တဲ့ stop loss ကို chance ရှိသွားတယ်နော်ဆိုတော့သူတစ်ခုတည်းကိုကျွန်တော်တို့ trade လို့မရဘူးနော်ဒါကကျွန်တော်တို့ RSI ရဲ့သုံးတဲ့ပုံစံပေါ့ဆိုတော့RSI ရဲ့ကျွန်တော်တို့ဒီ data တွေကိုကြည့်မယ်ဆိုရင်ဒီမှာ setting တွေကိုသွားကြည့်မယ်ဆိုလို့ရှိရင် RSI length ဆိုတာဒါ14ပေါ့နော်ဒီ14ရပါဆိုပြီးခဲ့တဲ့14ရက်ကိုဆိုလိုတာပြီးခဲ့တဲ့14ရက်14ကန်တယ်ပေါ့နော်ကန်တယ်14ချောင်းဆိုလိုတာအဲ့တော့ကန်တယ်14ချောင်းမှာကျွန်တော်တို့ဟို base ယူပြီးတော့မှတွက်ထားတာပေါ့နော်ဒါ14ပေါ့နော်ပြီးရင် MA တိုက်ကကျွန်တော်တို့ဒါ moving average နော်အဲ့တော့ SMA လား EMA လားဒီမှာပြောင်းလို့ရသေးတယ်နော်ဒါတွေအကုန်လုံးလို့ရတယ်ပြီး setting ထဲမှာခုနကပြောရကျွန်တော်တို့ဒီမှာ80 30ဒါတွေလည်းပြောင်းလို့ရတယ်ပေါ့နော်ဆိုတော့80ကို80လို့ပြောင်းရင်အပေါ်ကိုကတ်သွားမယ်နော်အပေါ်ပူရောက်သွားမယ်အဲ့ဒါဆိုလို့ရှိရင်ဒီလိုအပေါ်ကနေပြီးတော့ဒီလိုဟို overbought ဖြစ်တာအရင်နေတော့ဘာလို့လဲဆိုတော့သူကအပေါ်ရောက်သွားတာဒီမှာ20လို့ပြောင်းရင်လည်းလိုပဲအောက်ကိုရောက်သွားမယ်အဲ့တော့ price ကြီးအထဲမှာနေရပုံများလာမယ်နော်ပိုအထဲမှာနေရပုံများလာအဲ့လိုပဲကျွန်တော်တို့ဒီမှာ60နဲ့40လို့ပြောင်းရင်လို့ရှိရင်ကျတော့အပြင်ထွက်တာပုံများလာမယ်နော်ပြင်ထွက်တာပုံများလာမယ်โอเคအဲ့တော့ဒီ strategy က RSI နှစ်ခုကိုသုံးပါမယ်အဲ့တော့ကျွန်တော်တို့အခု RSI နောက်တစ်ခုထပ်ထည့်ပါမယ် indicator တွေကိုသွားပြီး RSI ကိုရိုက်လိုက်လို့ရှိရင် relative strength index ပေါ့နော်ဒါပေါ်လာနော်နှစ်ခါထည့်လိုက်ပြီးနှစ်ခုဖြစ်သွားပြီနှစ်ခုစလုံးကိုကျွန်တော် setting ပြောင်းလို့ပေါ့နော်ဆိုတော့အဲ့နှစ်ခုကိုဘယ်လိုသုံးမလဲဆိုတော့ကျွန်တော်ပြပြပါမယ်အခုပထမ RSI ကိုသွားလိုက်ပါပထမအောက်က RSI ကိုသွားမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ import မှာဘာလုပ်မလဲဆိုလို့ရှိရင် candle ကို7လို့ပြောင်းမယ်နော် candle 9ချောင်းမှာမူတည်ပြီးတွက်တာပြောင်းမယ်ပြီးရင် time frame ကိုကျွန်တော်တို့က1 day ပေါ့နော် daily time frame အနေနဲ့ပြောင်းလိုက်မယ်ပြီးရင် style မှာကျွန်တော်တို့
80 30ကိုကျွန်တော်ကအပေါ်က60အောက်က40ပြောင်းမယ် middle band 50ကိုဖြုတ်မယ်နော်ပြီးရင်ကျွန်တော် moving average ကိုလည်းဖြုတ်မယ်ဟုတ်နော်ပြီးရင် RSI ရဲ့ color ကိုတခြားတစ်ခုပြောင်းဆိုပါစို့ကျွန်တော် orange ပြောင်းလိုက် okay ဒါဆိုရင်ကျွန်တော်တို့ဒီ RSI นี้ဒါကျွန်တော်တို့ daily ကိုပြတဲ့ RSI ဖြစ်သွားပြီနော် daily ကိုပြတဲ့ RSI ဖြစ်သွားပြီအဲ့တော့ဒီ40ရဲ့အောက်မှာကျွန်တော်တို့ price ကြီးရောက်နေတဲ့အချိန်မှာဆိုရင် down trend ဖြစ်တယ် daily down trend ဖြစ်တယ်နော် daily down trend ဖြစ်တဲ့အတွက်ဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်အရှိကိုကြည့်လိုက်မယ်ဆိုရင်ဟိုကနေစလာတဲ့ down trend ဒီမှာ RSI က daily RSI ကအောက်ကိုဖြတ်ဆင်းပြီးတော့အောက်မှာပဲနေနေတဲ့အချိန်မှာသူဒီတောက်လျှောက်အောက်ကိုဆင်းနေနော်ဒီမှာတောက်လျှောက်ကြီးဆင်းဒီမှာဒါအောက်မှာနေနေတဲ့အချိန်အဲ့တော့ကျွန်တော်တို့ဒီ RSI ဒီ daily RSI ရဲ့ orange line ကအောက်မှာ40ရဲ့အောက်မှာရှိနေတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီ short opportunity ရောင်းတဲ့ opportunity ကိုပဲရှာပြီအဲ့လိုပဲကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဒီမှာအပေါ်တက်ခဲ့တော့ up trend သွားခဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင် RSI daily RSI ကိုကြည့်မယ်ဆိုရင်60ရဲ့အပေါ်မှာ price ရောက်နေတွေ့မယ်မတွေ့လား60ရဲ့အပေါ်မှာရှိနေတဲ့အချိန်မှာကျွန်တော်တို့က buying opportunity တွေကိုပဲရှာအဲ့ဟုတ်ပြီဗမာ buying နဲ့ဗမာ sell မလဲအဲ့တော့ကျွန်တော်တို့ကအခုကျွန်တော်တို့ short ဖို့တဲ့ opportunity ရှာမယ်ဆိုရင်ဒါကကျွန်တော်တို့သူ့အောက်ကိုဆင်းနေတဲ့ပုံစံပေါ့နော်အဲ့ကျွန်တော်တို့ဘယ်နေရာတွေမှာ short ကြမလဲကျွန်တော်တို့ဒီလို impulse move လို့ခေါ်တဲ့အောက်ကိုတွားတာပြီးရင် retrace back ပြန်လာတဲ့အချိန်မှာကျွန်တော်တို့က short ပါဒီမှာ short ရင်ကျွန်တော်ဒီအောက်ကိုတွားမယ်နော်ဒါမှမဟုတ်ဒီအောက်ကခုန lowest point ကိုပြန်ဖြတ်သွားတဲ့အချိန်မှာလည်းကျွန်တော်တို့ short လို့ရတယ်နော်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် zone တွေ mark လုပ်ရမှာပေါ့အဲ့တော့ဒီ zone ရှိမယ်ကျွန်တော်တို့ဒါ zone တစ်ခုရှိမယ်ဒီမှာ zone တစ်ခုရှိမယ်အဲ့ဒီ zone ဒီကျွန်တော်တို့ broken ဖြစ်သွားတဲ့ support ဖြစ်တဲ့အတွက်ကြောင့် resistance အနေနဲ့ပြန်လာပြီးတော့သူ့ကိုပြန်ပြီးတော့ short လို့ရနိုင်ရရှိသွားတယ်နော်ဆိုတော့ဒီပုံစံမျိုးကျွန်တော်တို့က trade ကြပါ okay အဲ့တော့ပထမ RSI ရဲ့အလုပ်လုပ်ပုံက daily trend ကိုကျွန်တော်တို့ခံမှန်းတာဖြစ်ပါတယ်အဲ့တော့ပထမ RSI ဒီ40 line အောက်မှာရှိနေတဲ့ချိန်ဆိုရင် short opportunity ကိုပဲရှာပါမယ်အပေါ်က60 line အပေါ်မှာရှိနေ long ကိုရှာဟုတ်ပြီအခုတော့ကျွန်တော် short ကိုရှာရမယ်ဆိုတော့ကျွန်တော်သိသွားပြီအခုဒုတိယ RSI ကိုကျွန်တော်တို့ဆက်ပြီးတော့ setting ပြောင်းမယ်ခုနကတိုင်းပဲ setting နဲ့ဝင်လိုက်မယ် impulse မှာလည်းခုနကတိုင်းပဲ7ကိုပြောင်းပါမယ်7 candle ကိုပြောင်းမယ်နော်ဒီမှာတော့ daily ကိုမပြောင်းတော့ပါဘူးရိုးရိုးချက်ပဲထားပါမယ်ပြီးရင် style ကိုသွားပြီးတော့ RSI base MA ကိုဖြုတ်ပါမယ်ပြီးခုနကတိုင်းပဲ middle band ကိုလည်းဖြုတ်ပါမယ်ပြီးရင်ခုနကလိုပဲ60 40ကျွန်တော်ထားလိုက်ပါနော်သူ့ကိုတော့ဒီ color တိုင်းပဲကျွန်တော်တို့ထားလိုက်ပါနော်ဒါဆိုရင်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ trade ကိုကျွန်တော်တို့ကြည့်လို့ရတယ်အခုကျွန်တော် short trade example လေးတစ်ချက်ပြကျွန်တော်တို့အခုဒီမှာ RSI မှာဒီ lady RSI က40အောက်မှာရောက်နေတဲ့အတွက်ကျွန်တော်တို့ short ကိုပဲရှာပါမယ်ဘယ်အချိန်မှာကျွန်တော်တို့ short မလဲကျွန်တော်ဒီနေရာလေးကိုကြည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါဒီကျွန်တော်တို့အရင်တော့ low ဖြစ်ခဲ့တယ်အဲ့ဒါကိုဒီမှာလာပြီးတော့ break သွားတယ်ချိုးသွားခဲ့တဲ့အချိန်မှာကျွန်တော်ကြည့်နေတယ် daily RSI ကအောက်မှာရှိနေတယ်အပေါ်ကကျွန်တော်တို့ signal ပြမယ် RSI ကအပေါ်ကိုတက်လာတယ်နော် overbought level ကိုတက်လာတယ်ဒီချိန်မှာကျွန်တော်တို့စပြီးတော့ရောင်းဖို့ကျွန်တော်စကြည့်လို့ရတယ်အဲ့တော့ overbought ကိုသူကတက်လာတဲ့အချိန်မှာကျွန်တော်တို့ချက်ချင်းရောင်းလို့မရသေးဘူးချက်ချင်းရောင်းလို့မရဘူးချက်ချင်းရောင်းလို့မရရင်ကျွန်တော်စောင့်ကြည့်နေရမယ်အဲ့ overbought ကိုတက်လာပြီးတဲ့အချိန် price ဒီ60အောက်ထဲကိုပြန်ဝင်သွားတဲ့အချိန်နော်60အပေါ်ကိုတက်လာပြီးရင်60အောက်ထဲကိုပြန်ဝင်သွားတဲ့အချိန်မှာကျွန်တော်စပြီးတော့ trade ဖို့စဉ်းစားလို့ရတယ်60အောက်ကိုပြန်ဝင်သွားတဲ့အချိန်မှာကျွန်တော်တို့ဒီမှာဒီကန်ထဲမှာပြန်ဝင်သွားတယ်ဒါပေမဲ့ကျွန်တော်ခုနကပြောတဲ့အရှိမရှိတဲ့ဒီ zone လိုဟာမျိုးပေါ့နော်အဲ့လို zone လိုဟာမျိုးမှာကျွန်တော်တို့ price ကရက်မရက်ကိုကျွန်တော်တို့ကြည့်ရအခုဒီ60အောက်ကိုပြန်ဝင်သွားတဲ့အချိန်မှာကျွန်တော်တို့ trade ဖို့ကြည့်လိုက်တယ်ဒါပေမဲ့ zone ကိုမရောက်သေးဘူးကျွန်တော်တို့ထက်ဆောင်တော့အထဲကိုပြန်ဝင်သွားပြီးနောက်တစ်ခေါက်ပြန်လာပြီးတော့အပေါ်ကိုပြန်တက်လာပြီးနောက်တစ်ခေါက်60အောက်ထဲကိုပြန်ဝင်သွားတဲ့အချိန်နော်ဒီမှာ60အောက်ထဲကိုပြန်ဝင်သွားတဲ့ဒီကန်နဲ့အပိတ်ကြမှာကျွန်တော်တို့ကဝင်လို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာပထမရှိတဲ့ area တစ်ခုကိုကျွန်တော်တို့လာပြီးတော့တက်ပြီးတော့အဲ့ area မှာကျွန်တော်တို့ခဏ rejection နဲ့နေသွားပြီးတော့မှပြန်ထွက်သွားတယ်အဲ့လိုထွက်သွားတဲ့အချိန်မှာဒီမှာလဲကျွန်တော်တို့ signal ကဒီမှာပြပြီးကျွန်တော်တို့အထဲကိုပြန်ဝင်သွားတဲ့အချိန်ဖြစ်တယ်ဒီကန်ထဲမှာเนาะပြန်ဝင်သွားတဲ့အချိန်ဖြစ်တယ်အောက်မှာလေးရှိနေဖြစ်တဲ့ကျွန်တော်တို့က down trend လို့ပြောလို့ရတယ်ရှေ့မှာကြည့်လိုက်လို့ရှိရင်ရှေ့မှာရှိတဲ့ swing တွေရှိတယ်အဲ့ swing တွေဒီကျွန်တော်တို့ခိုင်းထားလို့ရတယ်เนาะဆိုတော့ဒီမှာဆိုရင်ဒါဆိုရင်အခုဒီ trade မှာရင်ကျွန်တော်တို့က 2R 2.33R အမြဲရတယ် okay အဲ့တော့ကျွန်တော်တို့long example လေးတစ်ချက်ကြည့်အောင်
နော်အဲ့တော့ကျွန်တော်တို့အရှိပြန်သွားလိုက်မယ်ရှေ့မှာကျွန်တော်တို့ဒီမှာအပေါ်မှာရောက်နေတဲ့အချိန်ကျွန်တော်တို့က long trade တွေရှာနော်ဒီမှာအဲဆိုရင်ကျွန်တော်တို့အောက်က daily RSI ကိုကြည့်လိုက်လို့ရှိရင် daily RSI ကဒီအပေါ်မှာဖြစ်နေတယ်ဒါဆိုကျွန်တော်တို့က long trade ကိုရှာမယ်ဘယ်အချိန်မှာ long မလဲကျွန်တော်တို့ဒီ signal RSI ကိုကြည့်ပါ signal RSI ကကျွန်တော်တို့ဒီမှာအောက်မှာ oversold ဖြစ်သွားတယ် oversold ဖြစ်ပြီးသွားရင်ဒီမှာကျွန်တော်တို့ပြန်လှည့်လာတယ်လှည့်လာပြီးတော့အထဲကိုဝင်နေချိန်ဒီအထဲကိုပြန်ဝင်နေချိန်မှာကျွန်တော်တို့ဘေးမှာလည်းကျွန်တော်တို့အတွက်က level တစ်ခုရှိတယ်အဲ့ level ကိုမကြော်ဘဲနဲ့ပြန်ဝင်လာတယ်ပြန်ဝင်လာတဲ့အချိန်မှာ40ကိုကြော်ပြီးတော့ဒီအတွင်းထဲကိုရောက်သွားတဲ့ candle ဒီမှာဒီ candle မှာကျွန်တော်တို့ replay ကြည့်ကြည့်အောင်ဆိုတော့ဒီ candle မှာဆိုတာမရောက်သေးပဲနဲ့ကျွန်တော်တို့နောက် candle ကြတော့ကျွန်တော်အထဲကိုဝင်သွားပြီအဲ့ဒီအချိန်မှာကျွန်တော်တို့က buying opportunity ရပြီ stop loss ကိုဒီအောက်မှာထားမယ်တခါလေ candle ပိတ်ရတဲ့တန်းပြီးဝင်လို့ရတယ်ကျွန်တော်တို့ TP ကဘယ်မှာထားမလဲ whole swing trade အထိသွားထားရင်ထားဒါဆို 3i ရမယ်နော်ဆိုတော့ကျွန်တော်တို့ကြည့်အောင်ခုနကတော့ကျွန်တော်တို့ကြည့်ထားပြီးသွားပြီ trade ဒီကျွန်တော်တို့ဆက်ဖြစ်တဲ့ trade ဖြစ်တယ်နော်အခုတက်သွားပြီ okay ဟောဒါကျွန်တော်တို့ trade က TP ထိသွားတဲ့ trade ဖြစ်တယ်နော်အဲ့တော့ကျွန်တော်မှတ်ထားရမယ့်ပုံစံကအချက်တွေကရှင်းလေးပဲ RSI ဒီ daily RSI ရှိမယ် daily RSI ရဲ့အပေါ်မှာပဲဒီ60ရဲ့အပေါ်မှာပဲကျွန်တော်တို့က buy opportunity ရှာမယ်40အောက်မှာရှိနေကျွန်တော်က sell opportunity short opportunity ရှာမယ်ပြီးရင်60 40ပြောင်းပါမယ်နော်ပြီးရင်ကျွန်တော်တို့ middle band ကိုဖြုတ်မယ်60 40ပြောင်းမယ် input က7 day ဖြစ်မယ်ပြီးရင်ဒီမှာ time frame ကို1 day ပြောင်းပါဒီဘက်ကဒုတိယ RSI ကလည်းအဲ့ပုံစံပဲ7 day ဖြစ်မယ် time frame ကတော့ချက်ပဲပြီးရင် style မှာခုနကတိုင်း moving average ကိုဖြုတ်မယ်ပြီးရင်50ဖြုတ်မယ်ပြီး60 40ထားမယ်ပြီးရင်ကျွန်တော်တို့အရှိမှရှိတဲ့ဇုံတဲ့ area တွေကျွန်တော် mark လုပ်ထားမယ်ဆိုတော့ကျွန်တော်တို့အဲ့ဇုံ area ကိုပြန်ရောက် price ပြန်ရောက်လာတဲ့အချိန်ကျရင်ကျွန်တော်တို့ဒီမှာအကုန်ကိုက်နေဖို့လိုတယ်အဲ့တော့ဒီမှာ RSI ရဲ့အပေါ်မှာ RSI 60ရလည်းအပေါ်မှာရှိနေတယ်ဒီမှာ over ဆိုးဖြစ်သွားတယ်အောက်ကိုကျသွားတယ်ပြီးရင်အထက်ကိုပြန်ရောက်လာတယ်ဝင်တဲ့အချိန်ကန်တယ်မှာကျွန်တော်တို့ကတန်းပြီးတော့ trade ဖွင့်လို့ရပြီTP ရဘယ်ထိလဲဆိုရင် next swing take ဒါမှမဟုတ်လို့ရှိရင်ကျွန်တော်အရှိမှရှိရ reference တစ်ခုပေါ့နော်အဲ့ဒီ swing ရဲ့ take ကိုကျွန်တော်တို့ကထားလို့ရတယ်အဲ့တော့ကျွန်တော်တို့ဆက်ကြည့်အောင်နော်အခုကျွန်တော်တို့အောက်ကိုပြန်ကျလာတယ်ပြန်ကျလာတဲ့အချိန်မှာကျွန်တော်တို့ opportunity ရှာလို့ရမယ်ဘယ်မှာ opportunity ရှာလို့ရမလဲဒီမှာ zone တစ်ခုရှိတယ်ဒီ zone ထိတဲ့အချိန်ပေါ့နော်အခုဒီမှာဆိုရင် zone ကိုထိသွားလားzone ထိသွားတယ်နော်ဒီမှာဒီ zone ထိသွားတယ် rejection ပြတယ် rejection ပြပြီးတော့ဘာဖြစ်သွားလဲအပေါ်မှာလည်းရှိနေတယ်နော်ပြီးရင်ဒီမှာအပြင်ကိုထွက်သွားတယ်60 40အောက်ကိုထွက်သွားတယ်ပြီးတော့ပြန်ဝင်သွားတာ ਨੇ ကျွန်တော်တို့ကနောက်တစ် trade ကိုဒီကနေဝင်လို့ရဒီမှာ stop loss ထားမယ် TP ကဘယ်ထိဖြစ်မလဲဒီအထိထားလို့ရတယ် 2.7 okay အဲ့တော့ဒါပဲအချိန်ရောက်သွားပြီလေညဘက်ရောက်သွားပြီလားနော်နောက်နေ့ကျတော့ဒီမှာ GPT ရယ် okay အဲ့တော့အဲ့လိုပဲဒီမှာဘလောက်ပဲ over bought တွေဘာတွေပြနော်ဒီမှာဟိုအောက်မှာကျွန်တော်တို့က RSI အပေါ်မှာရှိနေတာဖြစ်တဲ့ကျွန်တော်တို့ကရောင်းလို့မရဘူးเนาะဒီအချိန်မှာကျွန်တော်တို့က buying opportunity ပဲရှာဆိုတော့ကျွန်တော်တို့ဒီနည်းနဲ့ကျွန်တော်တို့ trade လို့ရတယ်ပေါ့နော်ဒါကကျွန်တော်တို့ trade ပုံ trade နည်းဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်အပေါ်မှာရှိနေတဲ့အချိန်ဒီလို extreme အပေါ်မှာရှိနေတဲ့အချိန်ဆိုပိုကောင်းတာပေါ့ဒီလိုကက်ကလေးတက်စားလို့ရှိရင်အပေါ်မှာရှိနေတဲ့အချိန်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အရှိမှာရှိတဲ့ဟို zone တွေပေါ့အဲ့တော့ကျွန်တော် fair value gap ကျွန်တော် SMC ဟိုဟာတွေနဲ့လေကျွန်တော်တို့ချိတ်ဆက်လို့ရတယ် fair value gap တို့ order block တို့စီရောက်တဲ့အချိန်မှာဒါမျိုးတွေပေါ်ခဲ့ရင်ကျွန်တော်တို့ကဝင်လို့ရတယ်เนาะဆိုတော့ဒီမှာအပေါ်မှာရှိနေတဲ့အချိန်မှာ oversold တွေဖြစ်ပြီးတော့ဒီလိုပြန်တက်သွားတဲ့အချိန်မှာကျွန်တော်တို့တောက်လျှောက်ဝယ်နေလို့ရတယ်เนาะအဲ့တော့ဒီလိုမျိုးဒီအောက်နားလေးကိုပြန်ကတ်လာပြီဒီ60နာကိုပြန်ကတ်လာပြီဆိုတဲ့အချိန်ကျသတိထားအောင်เนาะဆိုတော့အောက်ကိုပြန်ဖြတ်ဆင်းသွားတော့ဆင်းသွားတာမျိုးဖြစ်နိုင်တာဒီလို zone ကိုရောက်လာတယ်အပေါ်မှာပဲရှိနေတယ်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကနေပြီးတော့အပေါ်ကိုဖြတ်တက်သွားတယ်ဒါဆိုကျွန်တော်တို့ဝယ်လို့ရတယ်နော်ဆိုတော့ stop loss ရဲ့ trade တွေရှိကြဆိုတော့ရှိပါလိမ့်မယ် trading ကအမြဲတမ်းဘယ်တော့မှ TP အမြဲတမ်းမထိနေဘူးနော် stop loss လည်းထိနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဥမာ10 trade မှာကျွန်တော်တို့5 trade stop loss ထိရထောင်းကျန်တဲ့5 trade ကတစ် trade ကို2 3ရာမြတ်တယ်ဆိုရင်ကျွန်တော်တို့ profitable ဖြစ်တယ်နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကသိထားရမယ်နော်အမြဲတမ်း stop loss မထိဘဲနဲ့အမြဲတမ်းဟိုနိုင်နေမှာတော့မဟုတ်ဘူးနော်ဒါက trading ရဲ့ထုံးစံပဲဆိုတော့ဒါ double RSI strategy ပါအဲ့တော့ကျွန်တော်တို့ဒါလေးကို backtest လုပ်ပြီးတော့မှ trade အနည်းဆုံး100လောက် backtest လုပ်ပြီးတော့မှသုံးကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ် no financial advice ပါနော်ဆိုတော့
ကျွန်တော်တို့ Exness နဲ့ပွဲလေးကိုလည်းကျွန်တော်တို့ join ပြဖို့အတွက်ကိုကျွန်တော်အောက်မှာ link လေးပေးထားပါတယ် Exness account ရှိပြီးသားဆိုလို့ရှိရင်တန်းပြီးတော့မှ form လေးဖြည့်ပြီးတော့ကျွန်တော် free seminar လေး join လုပ်ရပါတယ်เนาะဆိုတော့မရှိသေးဘူးဆိုရင်လည်းအောက်က link ကနေဖွင့်လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေ